ปฏิปทาวิปัตตนาธรรมเตยาญาณโหอญัตถาอิมะเปมละสุสาชุมะปาญะอัตถุณิยติยอกิเยปังตระกังญาเตยาจินกรณญาจีกะโอวาทะปาริมังเจตนาโรญาณโหจาระมุเสเตญาตุญญาဖြစ်သောอาหารปาริมังเจตนาโรกะตัพพะปัพพะตะอัตตระณกุตละตะอุปสังกะระสาสิทธาตริยะตะปะนะเอตังพุทธานะตะกะนังตัพพะปัพพะตะอะโลสะทะมะกามุอะกุตุหุตะเมยะโกอัตตระณะมะจิโลยะจิงกะตะปะกุตละตะกุตุมันตะเมยะติโกอุปสังกะระปิโสเสยะจิงกะตะปะသာစိတ်တာပရိယတကနာမိမိရဲ့စိတ်ကိုထောက်ခြင်းမှာစင်ကြယ်စီရခြင်းကတပါဣဒံဤသို့အာဟုသောခင်ကုသိုလ်သိင်၍စေရင်ပြုထားဤသုံးပါသည်ဘုရားနာသုစုထောထားမြတ်ဗျာတို့ဤသာသနာအစောအမဩဝါဒသာသနာတော်ပါပြီတည်းလို့ဆရာရှင်တိုင်းဘုရားရှင်တိုင်းတို့ကသုံးမထားတဲ့ဩဝါဒသာသနာတော်ကြီးရှိတယ်။အလုံးစုံသောမကောင်းမှုအကုသိုလ်မှန်သမျှကိုမပြုလို့ရဘူးတဲ့။အလုံးစုံသောကုသိုလ်ကုသမျှကိုမိကန္တာ၌ပြည့်စုံစေရမယ်။ဤတော့မိမိရဲ့စိတ်ဓာတ်ကိုလည်းပဲထောင်းကျင်မှကျူးစင်စေရမယ်လို့ဘုရားရှင်နဲ့ဘုရားရှင်နဲ့အစောမှပြီးခဲ့တဲ့ဩဝါဒသာသနာတော်သုံးပါရှိတယ်။သဗ္ဗပပတ္တအသရဏံအကုသိုလ်ဟုသမျှမပြုရဘူးဆိုတာအကုသိုလ်ဟုသမျှကိုအမိတန်တမဖြစ်စေရဘူးရဲ့လို့ဆိုလိုတဲ့အဓိပ္ပာယ်ပါ။ယတိလို့ဆိုတော့အကုသိုလ်ဟုသမျှကိုသီလသမာဓိပညာတို့ဖြင့်တထေင္ကဗဟံဝိက္ခဗနဗဟံသမုတ်စေတဗဟံတို့အလိုအားဖြင့်သိရမယ်လို့ဆိုရာရောက်သွားပါတယ်။ဒါပေမဲ့ကာယကံဒုစရိုက်အမှုဝစီကံဒုစရိုက်အမှုတွေအဟုသောကံတို့ကိုတော့သီလသံဝရဖြင့်သိရမယ်လို့သုံးမထားခြင်းဖြစ်ပါတယ်။ဒီတော့ယန္တော်များဟာအကျဉ်းအားဖြင့်120ခုနှစ်သောသိက္ခာပုဒ်အကျဉ်းအားဖြင့်ကလေး900ကျော်သောသိက္ခာပုဒ်သီလကျင့်ဝတ်တို့ကိုရိုးရိုးသေးသေးကျင့်သုံးသောအားဖြင့်ကာယကံဝစီကံဒုစရိုက်အကုသိုလ်ကုသမြကိုရှောင်ကျင်ပြီးတော့ပယ်ရှားရမယ်လို့ဆိုလိုတယ်အကျဉ်းချုပ်ပြောရင်ကိုယ်ဖြင့်မပြုတင်တာတွေကိုမပြုပဲနှုတ်ဖြင့်မပြောတင်တာတွေမပြောပဲနဲ့ရှောင်ကျင်ရမယ်လို့ဆိုလိုတဲ့အဓိပ္ပာယ်။ပညာရှိတရားကောင်းတွေကဲအညီဖြစ်တဲ့ဒီလိုမှုမျိုးဒီလိုစကားမျိုးကိုရံတော်အနေဖြင့်ရံဝန်အနေဖြင့်ပြုလို့ပြောလို့တော့ဖြင့်မတော်ဘူးလို့သိရှိနားလည်ပြီးတက္ကလကျင့်သုံးသွားနိုင်ကြမယ်ဆိုပါလေ။သဗ္ဗပပတ္တအတ္တရဏံဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နဲ့ညီညွတ်ပြီးတော့ပြည့်နေပါပဲသို့သောမဟုတ်ပဲနဲ့မပြုသင့်တဲ့အမှုမပြောသင့်တဲ့စကားတွေကိုပြုပြောဖြစ်သွားမယ်ဆိုရင်တော့သဗ္ဗပပတ္တအတ္တရဏံဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နဲ့ညီညွတ်ပြည့်စုံစွာမနေနိုင်တဲ့ပုဂ္ဂိုလ်လို့ဆိုရပြီလိမ့်မယ်ခေါင်းကြီးတော့လူတကာဓမ္မဒီမှလည်းပဲတတ္တခုလူကာမေတုကိုမှုသုံးပါရှောင်ကျင်ပါဆိုတဲ့အတိုင်းသူတကုတခြင်းသူဥစ္စာကိုခိုးယူခြင်းသူသားအင်အားတို့၌ကျွလွန်ပြင်းမာခြင်းဆိုတဲ့ကာယကံအမှုကာယတုစရိုက်သုံးပါပေါ့အဲဒီကာယတုစရိုက်ကာယကံမှုသုံးပါတို့ကိုလည်းပဲရှောင်ကျင်ကြရမှာဖြစ်တယ်အဲဒီကာယကံကာယတုစရိုက်သုံးပါဟာတကယ်ပြည့်စုံစေခြင်းနဲ့ဆိုလို့ရှိရင်ဖြင့်မ
ra ra ma nya ma lu yi ni lo kwa ya de nga ba ti la ko yo yo te te jin tong sao thai phit lu chi yin phin bu la pyo de ka ya tu sa rai tong ma ka ya kan tong ma le be sin jin di do i song twa ja ba de i song twa nai ba de di do lain le gung cho nit me pyo chan do sa ga chao jin ba so de a dai lain pyo da do gung cho da do ကျမ်းစာနဲ့စကားတွေပြောဆိုတာတို့အနှစ်မဲ့စကားတွေကိုပြောဆိုတာတို့ကိုလည်းပဲကြောင်းကျင်ကြရမှာဖြစ်တယ်။ဒါကဝစီဒုသရိုက်၄ပါးပေါ့။ငါးပါးသီလဓမ္မပါဝင်နေတဲ့လင်ပြောခြင်းမှကြောင်းကျင်ပါ၏ဆိုတဲ့ဘုဒ္ဓဘာသာတိတ်္ကာပုဂ္ဂိုလ်ထိမ့်သိမ့်ဤတကားလငါးပါးသီလကိုရိုးရိုးသေးသေးချစ်ကျင့်သွားမယ်ဆိုလို့ရှိရင်ဒီဝစီဒုသရိုက်၄ပါးဟာလည်းပဲသင်္ကြန်ပြီးသားရှောင်ကျင်ပြီးသားဖြစ်သွားနိုင်တယ်။ဒါကြောင့်လေဆိုတော့ဂုံတိုက်တယ်၊ကျမ်းစာနဲ့စကားတွေကိုပြောတယ်၊အနှစ်မဲ့စကားတွေကိုပြောဆိုတယ်ဆိုတဲ့ဒီသုံးပါးဟာညာသောအပြင်ရေပုံရအပြင်မူတာဝါဒအထက်မှာပါဝင်နေလို့ပဲ။ဂုံတိုက်တယ်ဆိုကြစို့ဂုံတိုက်တယ်ဆိုတာမဟုတ်မမှန်တဲ့အဖြစ်တွေကိုဖော်ပြပြီးတော့ပြောရတာကပဲများတယ်ဒီတော့ကျမ်းစာနဲ့စကားတွေကိုပြောဆိုတယ်တိဋ္ဌံပဲဒီပုဂ္ဂိုလ်ကတော့လူမိုက်ပဲသတိအားဖြင့်ကျမ်းစာနဲ့စကားတွေကိုပြောဆိုပြီးတော့ဆဲဆိုတယ်ဆိုတာကလည်းပဲမဟုတ်မမှန်တဲ့အပြစ်နဲ့ရှုတ်ချပြီးတော့ဆဲဆိုကြရတာကပဲများတယ်ဆိုတော့ကြောင့်မဟုတ်မမှန်တဲ့စကားကိုပြောဆိုခြင်းမှရှောင်ကျဉ်နိုင်မယ်ဆိုရင်ရှောင်ကျဉ်လိုက်လို့ရှိရင်ဒီဝစီဒုသရိုက်၄ပါးလည်းပဲသင်္ကြန်ပြီးသားဖြစ်သွားတော့တာပဲသင်္ကြန်သွားနိုင်တယ်ပြီးတော့မိစ္ဆာသီဝမှားသောအပြင်အသက်ဝေးမှုမှားသောအပြင်အသက်ဝေးမှုဆိုတဲ့မိစ္ဆာသီဝဟာဒီကာယကံမှု၃ပါးဝစီကံမှု၄ပါးတို့ကိုပြုလုပ်ပြီးတော့သီဝရှာတာကိုမိစ္ဆာသီဝလို့ခေါ်ဆိုရတယ်အဲ့ဒီတော့မိစ္ဆာသီဝမှသင်္ကြန်စီခြင်းနဲ့ဆိုရင်လူဝိနည်းခေါ်တဲ့၅ပါးသီလကိုအပြည့်အစုံလိုက်နာကျင့်သုံးပြီးတော့နေထိုင်သွားနိုင်တယ်ဆိုပါကထိုမေတ္တာစီဝါမှာကျင့်ရှင်ပြီးတော့တမဟာစီဝါနဲ့ပြည့်စုံသွားနိုင်တယ်။ဆိုတော့ကြောင့်လူတက္ကရာမတွေဆိုလို့ရှိရင်၅ပါးသီလနဲ့ပြည့်စုံကျင့်နေမယ်။ယံတော်များမှာဆိုလို့ရှိရင်ယံကျင့်ဖို့မချွတ်စေပဲ129တောသိက္ခာပုဒ်တော်တွေကိုသီလကျင့်ဖို့ဒီကိုရိုးရိုးသေးသေးကြည့်ကြင်ပြီးတော့လိုက်နာကျင့်သုံးနေလေဆိုပါလို့ရှိရင်ယောဂီစကားနဲ့ပြောမယ်ဆိုရင်တော့အာဟုသောကိလေသာတွေကိုမိမိရဲ့ခံတို့မဝင်မရောက်ဖို့အတွက်ဘဝင်လာစေဖို့အတွက်ပฏิပဒံ၄ပါးဥပဒနာတရားကိုမပြတ်မလတ်ကြိုးစားပြီးတော့ရှုမှတ်နေမယ်ဆိုပါလျင်တပ္ပပပဒအကရဏံဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နှင့်ပြည့်စုံသွားနိုင်ပါတယ်ကျောသောမဟုတ်ပဲတိပ္ပံဝတ္တနာမတရားကိုကြိုးစားရှုမှတ်ပွားများအထုတ်ခြင်းမဟုတ်ပဲနဲ့အမတ်တွေလွတ်ပြီးတော့နေမယ်ဆိုပါလျင်တပ္ပပပဒအကရဏဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နဲ့မပြည့်စုံမညီညွတ်နိုင်သေးဘူးတဲ့ပြီးတော့ကုသလသဥပသံဗရာကုသလသကုသိုလ်တရားမှန်တယ်များကိုဥပသံဗရာမိမိတန်တန်းနဲ့ပြည့်စုံစေရခြင်းကတပါကုသလတာအထာဂရဆရာကကုသလတာတိသတုဘူမိကကုသလတာလို့ညွှန်ပြတာကုသိုလ်ဆိုတာဟာကာမဝဆရာကုသိုလ်ဒီပါဝဆရာကုသိုလ်အာယူပါဝဆရာကုသိုလ်လောကုတ္တရာအရိယမကုသိုလ်၄ပါးအဲ့ဒီကုသိုလ်တရားတွေပဲဘုရင်တို့ကုသိုလ်ရှင်များနားလည်အောင်ပြောရမယ်ဆိုရင်ဒါနကုသိုလ်ရေသီလကုသိုလ်ရေသမာဓိကုသိုလ်ရေဝိပဿနာပညာကုသိုလ်ရေအရိယမဲ့၄ပါးကုသိုလ်တွေရေဒီကုသိုလ်တရားတွေအဲ့ဒီကုသိုလ်တရားတွေကိုပြည့်စုံစေရမယ်လို့ဆိုလိုတဲ့အဓိပ္ပာယ်မိမိကိုယ်တိုင်ရအောင်ပြည့်ညာအားထုတ်ကြဖို့ပဲအရေးကြီးပါတယ်ညာတော်များမှာဆိုလို့ရှိရင်ဒါနကုသိုလ်ကတော့မလိုပါဘူးညာတော်များတဲ့ဘာကုသိုလ်တွေလိုတယ်လဲဆိုတော့သီလကုသိုလ်တွေကိုပြည့်စုံအောင်ကျင့်သုံးရမယ်။တမာတိကုသိုလ်တွေပြည့်စုံအောင်ကျင့်သုံးရမယ်။
ဝိပဿနာပညာကုသိုလ်တွေပြည့်စုံအောင်ကျင့်သုံးလာနိုင်ရမယ်။အရိယာမဲ့၄ပါးကုသိုလ်တရားတွေမိတ္တနာမှာဖြစ်ပေါ်လာအောင်ကြိုးစားပြီးတော့ကျင့်သုံးသွားရမယ်။လူတကာဓမ္မတွေမှာဆိုလို့ရှိရင်စွမ်းနိုင်တဲ့မြတ်ဒါနာကုသိုလ်နဲ့ကြိုးစားပြီးတော့ဖြည့်ကျင့်ပြည့်ကျင့်ရရတယ်။သီလကုသိုလ်နဲ့ကြိုးစားပြီးတော့ထိမ့်သိမ့်စောင့်ရှောက်ကြရတယ်။သမာဓိကုသိုလ်ဖြစ်တဲ့ရူပဇံ၄ပါး ငါပါအရိပဇံ၄ပါးတို့ကိုလည်းစွမ်းနိုင်ရင်တော့အာထုပ်သင့်တာပဲအာထုပ်ကုန်တွေကတော့ဝိသုဒ္ဓိမှာဝိသုဒ္ဓိမဲ့မှာလာတဲ့အတိုင်းဖြစ်ကျင့်သွားရုံပါပဲဝိပဿနာကုသိုလ်ကတော့ဖြင့်ဂါရချက်ပါးကထင်ရှားပေါ်လာရဟုသမယတွေကိုရှုမှတ်နေဖို့ပဲဖြစ်တယ်အဲဒီကုသိုလ်တွေကိုပြည့်စုံအောင်ဖြစ်ကျင့်နေလို့ရှိရင်ကုသလတာဥပသမ္ပဒါဆိုတဲ့မြတ်စွာဘုရားကြီးဩဝါဒဗုဒ္ဓသာသနာတော်နှင
ယ်နှစ်တတိပဒံ၄ပါးဥပဒနာမတရားများကိုမပြတ်မလကြိုးစားပြီးတော့ရှုမှတ်နေကြတယ်လျှောက်ထိုင်ရပ်သွားဣရိယာပုတ်၄ပါးတို့၌သွားတဲ့ခါမှလည်းရှုနေရရက်တဲ့ခါမှရှုနေရလျောင်းတဲ့ခါမှရှုနေရထိုင်တဲ့ခါမှရှုနေရဣရိယာပုတ်၄ပါးတို့၌အရှိကဖြစ်သောယုတ်တရားတွေနံတရားတွေပေါ်တိုင်းပေါ်တိုင်းဖြစ်နေကျူစာပြီးတော့မပြတ်မလရှုမှတ်နေကြရမှာဖြစ်တယ်။ကိုယ်မူရာတွေဖြစ်တိုင်းဖြစ်တိုင်းကိုယ်မူရာတွေပြုတိုင်းပြုတိုင်းစိတ်မူရာတွေဖြစ်တိုင်းဖြစ်တိုင်းခံစားမှုအမှုရာတွေမိမိတဏ္ဍာ၌ဖြစ်တိုင်းဖြစ်တိုင်းပြီးတော့သဘောအမှုရာတွေမိတဏ္ဍာ၌ထင်ရှားဖြစ်ပေါ်တိုင်းထင်ရှားဖြစ်ပေါ်တိုင်းမှာမပြတ်မလတတိကပြီးတော့ရှုမှတ်နေကြရမှာဖြစ်ပါတယ်သောတို့ရှုမှတ်နေလို့ရှိရင်မိမိတဏ္ဍာနဲ့ဝိပဿနာဉာဏ်အစဉ်စဉ်အစဉ်စဉ်ရင့်ကျက်ပြည့်စုံစေပြီးတော့နောက်ဆုံးအရိယမဉ္ဇဉ်ဖွဉ္ဇဉ်ကိုရရှိသွားကြမှာဖြစ်တယ်။သောတို့အရိယမဉ္ဇဉ်ဖွဉ္ဇဉ်ဆိုတဲ့တရားကိုရသွားပြီးအရိယမကုသိုလ်ဉာဏ်ကိုရသွားပြီးဆိုရင်ကုသလတာဥပသံပရာဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နဲ့ပြည့်စုံသွားကြမှာဖြစ်တယ်။ကုသလတာဥပသံပရာဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နှင့်ပြည့်စုံဖို့အတွက်ယောဂီများကြတော့ပေါ်တိုင်းပေါ်တိုင်းမပြတ်မလတ်ရှုမှတ်ပြီးတော့နေရကြလားမနေရပါလားမပြတ်မလတ်တတိကပ်ပြီးတော့ရှုနေရကိုယ်မူရာတွေပြုတိုင်းအမှတ်မလွတ်စေရစိတ်မူရာတွေဖြစ်တိုင်းအမှတ်မလွတ်စေရခံစားမှုတွေပေါ်တိုင်းအမှတ်မလွတ်စေရသဘောမူရာတွေဖြစ်ပေါ်တိုင်းအမှတ်မလွတ်စေရပဲကျူမနေပဲသုပါလင်ကုသလကဥပသံပရာမိမိတန်တာ၌ပြည်စုံတင်ပြည်စုံထိုက်တော့ပြည်စုံစရာမည်ဖြစ်တဲ့ကုသိုလ်တရားတွေကိုဖြစ်ပွားစေနေတာဖြစ်သည့်အတွက်သုဒ္ဓဩဝါဒသာသနာတော်နှင့်ပြည်စုံသွားတယ်ပြီးတော့နောက်ဆုံးဘုရားရှင်ကိုရမေကြီးကဩဝါဒဒေသနာတော်မိကြတာသစိတ်တပရိယောတပနာနဲ့မိမိစိတ်ဓာတ်ကိုတဝန်းချင်းတန်ရှင်းစင်ကြယ်ပြုစေသိရခြင်းတပါမိမိစိတ်ဓာတ်ကိုတဝန်းချင်းစင်ကြယ်ပြုစင်စေရမယ်ဆိုတော့အပြည့်အစုံမိမိစိတ်ဓာတ်ကိုပြုစင်သွားရမယ်ဆိုတာကတော့အရတ္တဖို့သို့ရောက်အောင်အထုတ်ရမယ်လို့ဆိုလိုတဲ့အဓိပ္ပာယ်ပါပဲအဲ့ဒီတော့အရတ္တဘုသူရအောင်ရန်တာမဖြစ်သေးလို့ရှိရင်ဒါအောက်မဲ့အောက်ကူဉာဏ်တွေဘုတော်ရအောင်ဘုန်းကြီးတို့ယောဂီများကအားထုတ်ကြရမှာပဲအောက်မဲ့အောက်ကူဉာဏ်မှမရသေးတာတော်မှပင်ဝိပဿနာဉာဏ်တွေတော့ဖြစ်အောင်ကြိုးစားပြီးတော့အားထုတ်သွားဖို့လိုအပ်တယ်ဝိပဿနာဉာဏ်တွေပြည့်စုံအောင်ကြိုးစားပြီးတော့အားထုတ်တော့မယ်ဆိုရင်တတိပဒံ၄ပါးဝိပဿနာတရားကိုသာလင်းမပြတ်မလတ်ကြိုးစားပြီးတော့ရှုမှတ်နေကြရမှာဖြစ်တယ်။တတိပဒံဝိပဿနာတရားကိုအားထုတ်နေလို့ရှိရင်တော့ဖြင့်သစိတ်တပရိယောတပဏံဆိုတဲ့ဩဝါဒဗုဒ္ဓသာသနာတော်နဲ့ဤသို့ညွတ်သွားနိုင်ကြမှာဖြစ်ပါတယ်။ဒီတော့ဘုန်းကြီးတို့ယောဂီများကစိတ်ကလေးကျူစင်ဖို့အတွက်ကြိုးစားပြီးတော့ရှုမှတ်နေတယ်။သဘာဝအားဖြင့်မပုံမတိုက်ပဲနဲ့ပြစ်ထားတဲ့ကျေပြူကျေပါလင်မန်းတွေဟာမပုတ်မတက်ပဲပြစ်ထားလို့ရှိရင်ရေးချချတက်ပြီးတော့တခါတရံမှပို့ရင်ဒုက္ခစာနဲ့ဖြူရှင်တန်ရှင်းပြီးတော့စင်ကြယ်ဖို့မလွယ်နိုင်ဘူးမလွယ်ဘူးဒါလိုပဲတတိပဒံဝိပဿနာတရားဆိုတာလည်းပဲ
这件的卡不用那照片，你几个都讲多嘛嘛好不？咱那边的来着，你不得马盖住，不带你到你妈家里，担心你到春节多嘛皮呀啥？包呀包呀，现在就跟阿勇的伢子说，就算比到，没修嘛家呀吧不啦？就算比到修嘛伢子，包人包人都木伢子来修嘛内经的。你们谁家给我修身安乐你的你们谁家给我把乐你的吧修身安乐你的阿鲁都给你打手的你也接接的没在乎的不带你见吧修慢你的不带你的我修慢慢把你的阿妈的路他们所以爱不过的接他家你接的我乐看你见的嘟嘟吧呗各位大家修身不二对，你在家里当心不二对，你在家里身见不二对，包呀包呀，皮子修干的呀的，我们见没了，不离开不了。修满里面，所以你在家这里的身的身，眼子的眼，面子的面，里头修身啊，当心哪家麻烦呗？你把这两年的身身身身，身见几种多了，脑中阿里呀没念，不念我压抓的，所以你在这里啊，这个当心里头身见里头干了。修慧月一样是要到大悲，那里罗平安行，但平安行呢没加他的，别的哪都阿呆。在那经中，比如阿头那讲的，苏巴斯因，弥陀罗悉阿当当阿多，麦地亚菩提亚，地亚卢提亚，弥弥阿古勒呗，一个目前面貌极端那家嘛，七八的，多多叫来手机来吧。阿古多菩萨面阿比亚香吧。阿古多菩萨面。不得不得念地呀走走啊不得念地呀走走啊你们这个礼就会一起呀你们这个礼就会一起呀你懂吧不要让你们家的你不得不得念那地呀想吧不得念地呀想吧不得不得念地呀走走啊不得念地呀走走啊你们这个礼就会一起呀你懂吧不要让你们家的这个人也不敢拿不走心不走心所以就打发出来哦他可他这个脑袋不啊今天那天哦那今天马达那一刻也得见就这样这个脑袋带来那见到我们阿头那家一位你们家这个人是要找的你这样面露啊我心阿头那这样不这样你把这样的面露那不得见心林年帅帅耀宇内番大洋别的地国际国外面貌就难